shi bhi shi do. Paya shi bhi do. Daya gaji. Daya gaji. Nan Nyunt Swe a. Nan Nyunt Swe a. Punya thaya. Punya thaya. Nan Mejo hata pinya shin Zaganar ko kutuya ye phagin. Sae siya ji Nan Nyunt Swe ye ye le sun do bwe ma. Tanga lori go sun ka tiya na nira phe paare. Zulayla sali ye ni ga kwe lun doa gere. Uang ting ko sae siya ji Nan Nyunt Swe ha. Luji yo ga ne atta shi se khunne ni iwe ma kwe lun gera ba. ဖိတရီကတော့တော်တော်ကြာသွားတယ်သူပါတယ်ပြီးတော့သူသားစိတ်လည်းပဲသူ့မှာပါတယ်နဲ့ကျွန်တော်ထင်တယ်ပေါ့လေအမြဲတမ်းသူ့သားအကြောင်းပဲသူပြောနေတာဝါဒီမောင်ပြားအကြောင်းပဲသူပြောနေဆရာကြီးနန်းညွန့်ဆွေဟာပြန်ကြားရေးဌာနဘ ဒီမိုဒယ်ကနေအနေနဲ့တက်တူရောသူစောက်တာရန်လူတပ်ပြီးအများကြီးဖြစ်သွားတယ်ဒါကြောင့်ကောင်းတယ်ဒါကြောင့်ဒါမေလန်ဆန်ဖာမယ်ဆရာကြီးရဲ့မိဘတွေကတော့အဖအူးထက်အမိတော်ရွှေဆိုင်တို့ဖြစ်ပြီးဘကိုတိုင်းပြီးခရိုင်စင်မြင့်ဆွဲမြို့ရတ္တာကျွာစာတိဖြစ်ပါတယ်ဇနီးတဲ့တခင်မတော်လာကြည်ခေါ်ဆိုင်ဆရာမကြီးဦးနဲ့ကိုဝနကိုတေစာလူရှင်တော်ဇာကနာခေါ်ကိုသူရတို့ကိုမွေးဖွားခဲ့ပါတယ်က
ထောင်ဒံသုံးဆန်းငါးနှစ်ချမှတ်ခဲ့ပါတယ်။ထောင်ဝင်စားမတွေ့ရဘူးကခင်ဗျာကျွန်တော်တို့ဒီလိုပဲဆက်သွယ်နေပဲဘောဟုတ်ကဲ့အကြောင်းကြားလိုက်တာ။ကချင်ပြည်နယ်မြစ်ကြီးနားထောင်မှာအချင်းချခံနေရတဲ့ကိုးစားကနာဟာ2009ခုနှစ်မတ်လတုန်းကကွယ်လွန်ခဲ့တဲ့မိခင်ရဲ့စာပနာမှာလိုက်ပါပို့ဆောင်ခွင့်မရခဲ့သလိုဖခင်ရဲ့နောက်ဆုံးခီးကိုလည်းမြင်တွေ့ခွင့်မရလိုက်ပါဘူး။ဒါပြင်သူ့